လက်တလုံးရိုက်ကူနေရတဲ့ကြော်ညာလေးတစ်ခုကြောင့်ချီကျူးမှုခံနေရတဲ့စလုံးဝတီထက်အားလုံးပဲမင်္ဂလာပါရှင်ကျမရဲ့ဖွာဆက်စု channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်တခေတ်တခါကပရိသတ်တဲ့ကျော်မင်းသမီးကြီးတူဖြစ်တဲ့ထက်ထက်မှုဦးရဲ့သမီးချော်လေးစလုံးဝတီထက်လေးကတော့မကြသေးခင်ကရိုက်ကူခဲ့တဲ့စိန်ဆိုင်ကြော်ညာလေးနဲ့ပတ်သက်ပြီးအတော်လေးချီကျူးခံနေရပါတယ်အဲ့ဒီကြော်ညာလေးကတော့လွန်ခဲ့တဲ့နှစ်ပေါင်း20လောက်တုန်းကမိခင်ဖြစ်သူတထက်မဦးရိုက်ကူထားတဲ့ကြော်ညာလေးဖြစ်ပြီးယခုချိန်မှာတော့အရင်ကကြော်ညာအဟောင်းလေးကိုသမီးဖြစ်သူနဲ့ပြန်လည်စမ်းသစ်ရိုက်ကူလာခဲ့ခြင်းပဲဖြစ်ပါတယ်ထက်ဆင့်အကယ်ဒမီမင်းသမီးကြီးတထက်မဦးကတော့သူမဘဝရဲ့အနုပညာစာကိုအသက်20နီးပါးမှစာတင်ရှောက်လန်းခဲ့ပေမယ့်သူမရဲ့သမီးဖြစ်သူစစ်လုံးဝတီထက်လေးကတော့အသက်73နှစ်အရွယ်လေးနဲ့ကြော်ညာလေးတွေကိုစာတင်ရိုက်ကူနေခဲ့ပြီးပဲဖြစ်ပါတယ်စလွန်လေးဟာမိခင်လိုပဲနုပညာမှာဝါသနာပါပြီးပါရမီလေးကလည်းရှိနေခဲ့တာကြောင့်အခြားဝါရင်မင်းသားမင်းသမီးတွေအနေနဲ့စလွန်လေးကိုအလွန်ချစ်ခင်လာခဲ့ကြငေါမိခင်ထက်ကိုပုံမတောက်ပါလာမဲ့အနုပညာကျယ်ဝန်းတူဖြစ်အတိမတ်ပြုလက်ခံထားခဲ့ကြပါတယ်ထက်ထက်မှုဟာတစ်ချိန်ကတရုတ်ဆောင်လုပ်ငန်းနဲ့ပဲနဲ့ကြော်ညာရိုက်ကူရေးတွေမှာပြိုင်ဆန်းရှားတဲ့ထိတ်တန့်မင်းသမီးတယောက်ဖြစ်တာကြောင့်ပြည်သက်တွေပေးအပ်ထားတဲ့ကြော်ညာဘရင်မောင်ဆိုတဲ့ဘွဲကူတော်ရရှိထားနိုင်ခဲ့သူတူဖြစ်ပါတယ်။နောက်ပိုင်းမှာတော့လူမှုရေးကိစ္စလေးတွေနဲ့ကျန်းမာရေးပြဿနာလေးတွေကိုအနုပညာလောကနဲ့သွေးဖဲသွားခဲ့ပြီးပြည်သက်တွေရဲ့ရှိကနေပျောက်ကွယ်သွားခဲ့ရပါသေးတယ်။ဒါမဲ့လည်းဆယ်စုနှစ်တခုလောက်ကြာတဲ့အချိန်မှာပဲစိတ်ဆိုင်ကြော်ညာစိတ်ဆိုင် live series နဲ့ပြည်သက်တွေရဲ့ရှိကိုပြန်လည်ထွက်ပေါ်လာခဲ့ပြီးအနုပညာလုပ်တွေဆက်လက်လှုပ်ဆောင်လာခဲ့ရင်သူမရဲ့အနုပညာမွေးနေ့ကိုလက်ဆင့်ကမ်းထိန်သိမ်းပြီးမဲ့စလွန်လေးကိုမြေတော်မြောက်ပေးလာခဲ့တာဖြစ်ပါတယ်။စလုံးဝတီထက်ဟာမိခင်လိုပဲအရက်မြင့်မြင့်နဲ့ကိုလုံးကိုပေါအချိုးစားပြည့်ပြည့်စွာရှိပြီးမြင်းသူတိုင်းချစ်ခင်နေတဲ့စီလောက်မဲ့ချစ်စပွဲကောင်းတဲ့အလားတရားကိုပိုင်ဆိုင်ထားနိုင်ခဲ့ပါတယ်။သူမဟာနုပညာနဲ့ကုမာစာတင်ထိတွေ့ပူရာကြောင့်တရုတ်ဆောင်တာနဲ့ပတ်သက်ပြီးအားနည်းချက်လေးတွေရှိပေမဲ့လည်းမိခင်ဖြစ်သူရဲ့လက်တွေခေါ်တင်ကြားပြသပေးမှုတွေကြောင့်နှစ်နေငယ်တွင်မှာပဲအမေလျှောက်လန်းခဲ့တဲ့ချီယာရီတိုင်းလိုက်နေနိုင်မဲ့အရေးချင်းကောင်းလေးတွေပိုင်ဆိုင်ထားခဲ့ပါတယ်။စလဝတီထဟာပြီးခဲ့တဲ့နေ့ကမိခင်ဖြစ်သူနဲ့တူစိန်ဆိုင်ကြော်ညာတစ်ခုကိုရိုက်ကူနေခဲ့ပြီးအဲ့ဒီကြော်ညာလေးကတော့လွန်ခဲ့တဲ့နှစ်30လောက်တုန်းကထက်ထက်မို့ဦးကိုရာရိုက်ကူထားတဲ့စိန်ဆိုင်ကြော်ညာလေးတိုင်းပြန်လည်ရိုက်ကူထားတာပဲဖြစ်ပါတယ်ခုချိန်မှာတော့ထက်ထက်မို့ဦးတို့သားမိနဲ့ဦးလုံးအလားချင်းပြိုင်ပြီးကြော်ညာရိုက်ကူကစစ်လုံးဝတီထက်လေးရဲ့အနုပညာခြေလန်းစာကိုအခြေခိုင်အောင်အသက်သွင်းပေးနေခဲ့ပေမဲ့လေမမေထက်ထက်မို့ဦးရဲ့ကြော်ညာဘရင်မပွဲကိုစက္ကန့်ဖို့သူမအနေနဲ့အလံဝေနေပါသေးတယ်အနုပညာဝမ်းစာပြေးွားလာတဲ့တနေရောက်ရင်တော့ဂျူနီယာထက်ထက်မို့ဦးလေးဖြစ်ပြည်သက်တွေပြန်မြင်တွေ့ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ခုလိုနုပညာသတင်းတွေကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျမရဲ့ channel လေးကို like and subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေရှင်အားလုံးပဲကျေးဇူးတင်ပါတယ်